Hello, အားလုံးပဲမင်္ဂလာပါ။ Counseling Corner ရဲ့ Lesson အင်္ဂါနေ့တိုင်းထုတ်လွှင့်နေကြဖြစ်တဲ့ Knowledge Sharing Session လေးကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီမှာတော့ Counseling Corner က Counselor Amy Mom ပဲဖြစ်ပါတယ်။ဒီနေ့လေးမှာတော့ကျွန်မဆွေးနွေးသွားမယ့် Topic လေးကတော့စိတ်တချမ်းသာတည်ကောင်းစေရလို့ခေါ်ပါတယ်။အားလုံးသိကြတဲ့အတိုင်းလေးပေါ့လေ။ဒီ October လမှာ World Mental Health Day လည်းရှိတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီတစ်လလုံးမှာကျွန်မတို့ကဒီ Mental Health နဲ့သက်ဆိုင်တဲ့ပေါ့နော် Topic လေးတွေကိုမတူတဲ့ Topic လေးရွေးချယ်ပြီးတော့ Lesson အင်္ဂါနေ့တိုင်းမှာ Knowledge Sharing Session လေးနဲ့တင်ဆက်သွားမှာဖြစ်ပါတယ်။အဲ့တော့ဒီနေ့အတွက် topic လေးကတော့စိတ်တချမ်းသာတည်ကောင်းစေ what is mental health ဆိုရဲ topic လေးကိုကျွန်မကပြောသွားမှာဖြစ်တယ်ပေါ့နော်အဲ့တော့စိတ်ချမ်းသာရေးလို့ကြားလိုက်လို့ရှင်ပေါ့နော်ကျွန်တော်ခေါင်းထဲမှာဘာကိုအရင်ဆုံးသွားပြီးတော့မြင်မိကြလဲတွေးမိကြလဲပေါ့နော်အများသောအားဖြင့်ကျွန်တော်တို့တွေးမိတတ်ကြတာစိတ်ချမ်းသာရေးလို့ကြားလိုက်လို့ရှင်စိတ်ရောဂါတို့စိတ်မနှံ့တာနောက်ပြီးတော့ depression anxiety ဒီလိုမျိုးပေါ့နော်ဒီလိုမျိုးစိတ်ရောဂါနဲ့ပတ်သက်တဲ့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်တဲ့ပြဿနာတွေစိတ်ရောဂါဝိညာဉ်တွေသွားပြီးတော့တွေးတက်ကြရဲပေါ့နော်အဲ့တော့အဲ့လိုတွေးလိုက်တဲ့အခါမှာဟင်းဒါကြီးကငါနဲ့ပါဆိုင်လို့ရဲပေါ့နော်များသောအားဖြင့်အဲ့လိုမျိုးဟိုတွေးမိကောင်တွေးမိကြနေလဲပေါ့နော်ငါဒါတွေဖြစ်နေရမှာမဟုတ်တာစိတ်ချမ်းသာရေးကောင်းနေပြီဆိုတာမျိုးတွေးမိကြနေလဲပေါ့နော်တကယ်တော့ကျမတို့ဒီစိတ်ကျန်းမာရေးဆိုတာလေကျမတို့ခန္ဓာကိုယ်ကျန်းမာရေးလို့မျိုးပဲအရင်ရေးကြည့်ရခန္ဓာတစ်ခုကနေပါတာဖြစ်တယ်ပေါ့နော်အာလူတစ်ယောက်ကဒါကျန်းမာပျော်ရွှင်ဖို့ဆိုလို့ရှင်ရုပ်ပိုင်းဆိုင်ရာတစ်ခုပဲပေါ့နော်ကျန်းမာနေလို့မရဘူးယောဂပြရတယ်ခင်းဝင်းနေရတယ်မြေကြီးလူတစ်ယောက်ကကျန်းမာပျော်ရွှင်တဲ့ဘဝကိုပိုင်ဆိုင်နေလို့ပြောလို့မရဘူးပေါ့နော်ဆိုတော့ခန္ဓာကိုယ်ကျန်းမာရေးရောစိတ်ကျန်းမာရေးလို့နောက်စလုံးကအဆင်ပြေနေမှာကျမတို့ကျန်းမာပျော်ရွှင်တဲ့ဘဝတစ်ခုကိုတည်ဆောက်နိုင်မှာဖြစ်တယ်ပေါ့လေဒါကြောင့်မို့လို့ physical health need to ပဲပေါ့နော် mental health ကလည်းအရေးကြီးရဲ့အခန်းကဏ္ဍကူမှာပါဝင်ပါတယ်ပေါ့နော်အဲ့တော့ကျမတို့ mental health လို့ပြောလာလို့ရှိရင်ဒီ WHO ပေါ့နော် World Health Organization ကပေးထားတဲ့ definition လေးကိုကျမ sharing လုပ်ချင်တယ်ပေါ့နော်အဲ့တော့သူကဘယ်လိုလေးပြောထားလဲဆိုလို့ရှိရင်ဒီစိတ်ကျန်းမာရေးကောင်းမွန်တဲ့ဆွေလူတယောက်ကအဲ့သူရဲ့စိတ်ဖိစီးမှုတွေနေ့စဉ်ကြုံတွေ့နေရတယ်ပေါ့နော်ဖိစီးမှုတွေအခက်အခဲတွေကိုလည်းတေချာလေး manage လုပ်နိုင်တယ်ရင်ဆိုင်ဖြစ်ရှင်းနိုင်တယ်နောက်ပြီးတော့သူ့မှာဟိုတည်ယူနိုင်စွာလေးလာနိုင်စွာတွေလည်းရှိပြီးတော့ပေါ့နော်သူ့ရဲ့ abilities တွေ capabilities တွေကိုသူကိုယ်တိုင်တေချာနားလည်ပြီးတော့ပေါ့နော်ဟိုသူ့ရဲ့ပတ်ဝန်းကျင်မှာရှိတဲ့လူတွေကိုအကျိုးပြုပေးနိုင်တာနောက်ပြီးတဲ့အခါမှာမှန်ကန်တဲ့ဆုံးဖြတ်ချက်တွေချနိုင်တာပြည့်ခါမှာသူဘေးပတ်ဝန်းကျင်မှာရှိတဲ့လူတွေနဲ့အပေါင်းအသင်းတွေနဲ့လည်းဒါကောင်းမွန်တဲ့ဆက်ဆံရေးတွေတည်ဆောက်နိုင်တာပေါ့နော်ဒီလိုအခြေအနေမျိုးကိုပိုင်ဆိုင်ထားတဲ့လူတယောက်ကစိတ်ကျန်းမာရေးကောင်းမွန်တယ်လို့ကျွန်တော်တို့သတ်မှတ်လို့ရတယ်ပေါ့နော်နောက်တစ်ခါတည်းမှာကျွန်တော်တို့လူအများစုကထင်တတ်ကြတာကပို့မှာစိတ်ရောဂါရေလို့ဒီကြီးမမလက္ခဏာတက်လို့ရတာမျိုးမရှိဘူးဆိုလို့ရှိရင်ကိုကစိတ်ကျန်းမာရေးကောင်းမွန်တယ်လို့ထင်တတ်ကြတယ်ပေါ့နော်ဒီမှာအရစကားနဲ့ပြောရမယ်ဆိုလို့ရှင်စိတ်မနှံ့နေတာယူနေတာမဟုတ်ဘူးဆိုလို့ရှင်ငါစိတ်ကျန်းမာရေးကောင်းတယ်လို့သတ်မှတ်ကြရတယ်ပေါ့နော်တကယ်ကဒါကအပြည့်အဝမမှန်ကန်ပါဘူးပေါ့နော်ကျမတို့ဒီစိတ်ရောဂါဝင်တာမရှိဘူးဆိုတာတခုတည်းနဲ့စိတ်ကျန်းမာရေးကောင်းတယ်လို့သတ်မှတ်လို့မရဘူးပေါ့နော်ကျမတို့ဒီခန္ဓာကိုယ်ကျန်းမာရေးလို့ယူမယ်တစ်ခါတလေလေးမှာကျမတို့စိတ်ကလေးကအဆင်မပြေဘူးစိတ်ကလေးနေမကောင်းဖြစ်တဲ့ဆိုတဲ့အနေအထားမျိုးတွေလည်းရှိနိုင်တယ်ပေါ့နော်အဲ့လိုအခြေအနေဆိုလို့ရှင်ဒါကျမတို့စိတ်ကျန်းမာရေးလေးကဂရုစိုက်ဖို့လိုအပ်လာပြီစိတ်ကျန်းမာအေးလေးကနည်းနည်းလေးအဆင်မပြေဖြစ်နေပြီဆိုတာလေးကိုကျမတို့ပို့ဖို့သတိထားနေလို့အပ်တယ်ပေါ့နော်ဘလို့အချိန်နေမျိုးတွေမှာလည်းဆိုလို့ရှိရင်ကျမတို့အရန်အလုပ်တွေများပြီးတော့စိတ်ဖိစီးမှုတွေများတဲ့အခါမျိုးတွေမှာဒီကအရန်ဘန်းနောက်ဖြစ်လာတယ်အရန်ကိုပင်ပန်းနွားနေလာတယ်ကိုရင်တော့ကပေါ့နော်ဟိုလုံနေချာအလုပ်တွေလည်းဟိုကောင်းကောင်းမလုပ်နိုင်တော့ဘူးအရင်တော့ပျော်ရယ်စရဲလို့အရာတွေကလည်းကို့အတွက်ပြီးပြောပြောစရာကောင်းမနေတော့ဘူးစိတ်လို့ရှားစရာကောင်းမနေတော့ဘူးဆိုတာမျိုးတွေပေါ့နော်နောက်ပြီးတော့ဟိုအကြောင်းမရှိဘဲနဲ့ဟိုအားငယ်တာမျိုးတွေနောက်ပြီးပြဿနာကြီးကြီးမားမားလည်းမရှိဘဲနဲ့အရန်ဒေါသထွက်တာမျိုးတွေစိတ်ဆက်နေတာမျိုးတွေပြီးတော့ဝမ်းနည်းနေတာမျိုးတွေပေါ့နော်ဒါမျိုးလေးတွေကြုံနေရပြီဆိုလို့ရှိရင်ဒါကျမတို့ဒါစိတ်ကလေးနေမကောင်းဖြစ်နေတာဖြစ်နိုင်တယ်ပေါ့နော်အဲ့လိုအခြေအနေမျိုးတွေဆိုလို့ရှိရင်ဒါကိုယ့်ရဲ့စိတ်ကျန်းမာရေးလေးသေချာလေးပြန်ပြီးတော့ဂရုစိုက်ပေးဖို့လိုအပ်တယ်ပေါ့နော်ဘာကြောင့်လဲဆိုလို့ရှိရင်ကျမတို့ဒီကျမတို့တွေးခေါ်ပုံတွေခန်းစားချက်တွေကျမတို့ပြောလိုက်တဲ့စကားတွေအပြုမူတွေဒါတွေအားလုံးကစိတ်ကပဲအခြေခံပြီးတော့ဖြစ်ပေါ်လာတာဖြစ်တယ်ပေါ့နော်စိတ်ကပဲအားလုံးကိုကျမတို့ဥဆောင်သွားတာဖြစ်တာဖြစ်တဲ့အတွက်ကြောင့်မို့လို့စိတ်ကျန်းမာရေးလေးအဆင်ပြေနေဖို့ရန်ကိုအရေးကြီးရယ်ပေါ့နော်ဟိုကျမတို့စိတ်ကလေးအဆင်ပြေနေရနေဆိုလို့ရှင်ဘာပဲလုပ်လို့အဆင်ပြေရအလုပ်တွေဆိုလို့ရှင်လည်း productive ဖြစ်တယ်လူတွေနဲ့ပြောဆိုဆက်ဆံရတယ်အဆင်ပြေရလေနော်စိတ်ကလေးအဆင်မပြေရနေကြလို့ရှင်တော့ဟာဘယ်ရမှအဆင်ပြေဘူးဆိုတာမျိုးကြုံကြမှာပါပေါ့နော်ပြည့်ရခါမှာဟိုစိတ်ထောင်းမှုကိုကြည့်ရဆိုရယ်ဆွေးနွေးစကားလည်းရှိရတယ်เนาะအဲ့တော့ဟိုကျမတို့စိတ်ကျန်းမာရေးရပေါ့เนาะတကယ်ကိုအခြေခံအကြဆုံးပေါ့เนาะကျမတို့ရဲ့လူဘဝမှာကျန်းမာပျော်ရွှင်မှုအတွက်အခြေခံအကြဆုံးအချက်တစ်ခုလို့တော့မှာကျမတို့ဟိုပြောလို့ရပါတယ်ပေါ့เนาะဒါကြောင့်မို့စိတ်ကျန်းမာရေးလေးကိုဂရုစိုက်ဖို့ကအရေးကြီးပါတယ်ဒါမဲ့
ဒီလိုမျိုးပဲပေါ့နော်စိတ်ကျမ်းမာကြီးอ่ะအရင်ရေးကြီးတယ်လို့မျိုးပဲအခုချိန်ကြီးပေါ့နော်စိတ်ကျမ်းမာကြီးနဲ့ပတ်သက်ပြီးတော့ကျမတို့ဒီကမ္ဘာတဝန်းမှာရောကျမတို့နိုင်ငံမှာရောပေါ့နော် stigma တွေ stigma ဆိုတာအယူလွဲတစ်စိတ်ကတားလေးကြီးอ่ะအခုချိန်ကြီးကိုရှိနေသေးရယ်ပေါ့နော်ကျမတို့နိုင်ငံမှာဆိုလို့ရှိရင်လည်းအခုဆိုလို့ရှိရင်ဒါ mental health နဲ့ပတ်သက်တဲ့ဒါ awareness တွေပေါ့နော်အရင်ထက်စားလို့ရှိရင်အများကြီးရှိလာတယ်ဒါပေမဲ့အဲ့ဒီနည်းတူပဲပေါ့နော် mental health နဲ့ပတ်သက်ပြီးတော့အယူလွဲမှားနေရတာလည်းအများကြီးရှိနေသေးရယ်ပေါ့လေတချို့ရေဆိုကျမခုနပြောသလိုပေါ့စိတ်ကျမ်းမာရေးလို့ပြောလိုက်တာလေသူတို့ကဒါမကောင်းတဲ့ဘက်ကနေနဲ့တွားပြီးတော့တွေးကြတယ်ပေါ့နော်ဒါတွေကလည်း stigma တွေပဲဖြစ်တယ်ပေါ့နော်အဲ့တော့တကယ်လို့ကိုကစိတ်ကျမ်းမာရေးနဲ့ပတ်သက်လို့ခုနပြောသလိုစိတ်ကလေးနေမကောင်းဖြစ်နေရဆိုလို့ရှိရင်လေဟိုဘီယူဆိုက်ဖို့ပေါ့နော်ကိုကိုဘီယူဆိုက်ဖို့မှာတယောက်ယောက်ကလာပြီးတော့ကိုကိုဒီလို stigma တွေနဲ့ခွဲခြားဆက်ဆံတာမျိုးတွေဝေဖန်တာမျိုးတွေကြုံရတဲ့အခါမျိုးတွေမှာလည်းပေါ့နော်ကိုကမတွန့်ဆုတ်ပါနဲ့ပေါ့နော်ကိုတက်လိုအပ်တဲ့အကူအညီကိုအမြဲတမ်းရယူပေးပါလို့လက်ခံမှာပေါ့နော်ကိုကဒီလိုမျိုးလေးစိတ်ကလေးအဆင်မပြေလို့တယောက်ယောက်ကိုသွားပြီးတော့ရင်ဖွင့်လိုက်တဲ့အခါမျိုးတွေမှာပေါ့နော်ကိုကဒီလိုကဝေဖန်တာမျိုးတွေပေါ့ဟဲမင်းထက်စိုးရဲလူတွေမှာအများကြီးဒီလောက်လေးတောင်မှဒီလိုမျိုးခံစားနေရလားပြောညံ့လိုက်တာဒီလောက်တောင်မှအားနေရသလားအဲဒီလိုမျိုးပြောတာရပေါ့နော်ဒါတကယ်တမ်းပြောရလို့ရှင်ဒါရဲ့ stigma တွေပဲပေါ့နော်စိတ်ချမ်းသာရည်နဲ့ပတ်သက်ပြီးတော့ဒါအယူဝဲမှားမှုတွေပဲဖြစ်ပါတယ်ပေါ့နော်အဲ့တော့ကို့မှာရောဒီလို stigma တွေရှိနေပြီလားဆိုတာလေးကိုလည်းပြန်ပြီးတော့စမ်းစစ်ကြည့်စေချင်တယ်ပေါ့နော် stigma တွေရှိနေပြီဆိုလို့ရှိလို့ရှင်ကို့ကိုဟိုပြန်ပြီးတော့ပေါ့နော်ဒါလေးတွေမလုံမိဖို့ကို့ပတ်ဝန်းကျင်မှာပေါ့နော်ဒီလိုမျိုးစိတ်ချမ်းသာရည်နဲ့ပတ်သက်ပြီး struggle လုပ်နေရတဲ့သူတွေရုန်းကန်နေရတဲ့သူတွေရှိရဆိုလို့ရှင်လေသူတို့ကိုတွားပြီးမဝေဖန်မှုကိုကျွန်မဒီကနေပြီးတော့ပေါ့နော် run မရုပ်ချင်ပါတယ်ပြီးတော့ကို့ကိုယ်တိုင်းမှာလည်းပေါ့နော်စိတ်ချမ်းသာရည်နဲ့ပတ်သက်လို့ခုနပြောလို့အဆင်မပြေမှုလေးတွေရှိနေပြီဆိုလို့ရှင်ဟိုသူများတွေကို့ကိုဘယ်လိုမျိုးပဲဝေဖန်ပေါ့နော် don't take it personally ပေါ့သူတို့ပြောတဲ့ဟာတွေကိုမယူဟိုသူတို့ပြောတဲ့ဟာတွေမလက်မခံလိုက်ပါနဲ့ပေါ့နော်ဒါကြီးကကိုနားမလည်လို့ဒီစိတ်ကျမ်းမာရင်းနဲ့ပတ်သက်ပြီးတိတိကျကျနားမလည်လို့ပြောတာပဲဖြစ်တယ်ဆိုတာလေးကိုတော့ကျွန်မ remind လုပ်ချင်တယ်ပေါ့နော်အဲ့တော့ကိုယ်တိုင်ကကိုမှာစိတ်ကျမ်းမာရင်းနဲ့ပတ်သက်လို့အဆင်မပြေရလေးရှိရယ်စိတ်ကလေးနေမကောင်းဆိုလို့ရှိရင်လည်းကျွန်မတို့professional help ပေါ့နော်အခု local counseling service တွေယူတာမျိုးတွေဒါမှမဟုတ်လို့ရှိရင်လည်းကိုယ့်ရဲ့ယုံကြည်ရတဲ့တငယ်ချင်းတွေနော်မိသားစုဝင်တွေကိုရင်ဖွင့်ပြီးတော့ပေါ့နော်ကျွန်မတို့စိတ်နဲ့ပတ်သက်တဲ့အကြောင်းအရာလေးစိတ်ကျမ်းမာရင်းအဆင်မပြေရလေးတွေကိုကျွန်မတို့ပြောလို့ရတယ်ပေါ့နော်အော်စတစ်မာရီကြောင့်မို့လို့ကိုယ့်ရဲ့ကိုယ့်ရဲ့စိတ်ကျမ်းမာရေးကိုဟိုပစ်ထားတာမျိုး ignore လုပ်ထားတာမျိုးပေါ့နော်လိလူရှုထားတာမျိုးမဖြစ်စေချင်ပါဘူးအဲ့တော့ကိုယ်ပိုတိုင်းကလည်းစတစ်မာရီရှိနေပြီဆိုလို့ရှိရင်ကိုပေါ့နော်သူများကိုတော့အဲ့ဒီဝေဖန်ဖို့ကိုကျွန်မမေတ္တာရက်ခံခြင်းနဲ့ပေါ့နော်အဲ့တော့စိတ်ကျမ်းမာရေးနဲ့ပတ်သက်တဲ့ကျွန်မတို့အခုဆိုလို့ရှိရင်ဒီလိုမျိုး workshop လေးတွေseminar လေးတွေဒီလိုမျိုး knowledge sharing session လေးတွေလည်းအများကြီးအများကြီးအခုဆိုလုပ်လာကြပြီပေါ့နော်အဲ့တော့အားလုံးကိုလည်းဒီစိတ်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့knowledge တွေပို့ပြီးတော့သိအောင်လို့ပို့ပြီးတော့နားလည်းလက်ခံလာနိုင်အောင်လို့ဒါမျိုးလေးတွေလည်းပို့ပြီးတော့ပေါ့နော်ကိုeducate လုပ်တာမျိုးလေးတွေလည်းလုပ်ပေးစီချင်ပါတယ်ပေါ့လေနော်အဲ့တော့ပြောရမယ်ဆိုလို့ရှင်ကျမတို့ဒီစိတ်ကျန်းမာရေးအရှိမလည်းပြောခဲ့တယ်လို့ပေါ့နော် physical mental health လို့ပဲ physical health လို့ပဲပေါ့နော်အရင်ကအရေးကြီးတဲ့အခန်းကဏ္ဍလေးပါဝင်တာဖြစ်တယ်ဒါကြောင့်မို့လို့ကျမတို့ရုပ်ပိုင်းဆိုင်ရာမှာဆိုလည်းကိုယ့်ကိုယ်ကို view ဆိုင်ကြရတယ်နော်နေပူလို့ရှင်ကျမတို့နေပူလို့ရှင်အုတ်ထုတ်ဆောင်နေချမ်းနေဆိုလို့ရှင်နှွေးတဲ့ဝတ်တယ်နှွေးထွေးထွေးနေတဲ့ဆောင်လေးချုပ်ပြီးတော့နေတယ်ဒီလိုမျိုးလေးပဲကိုကာကွယ်တယ်လို့မျိုးပေါ့နော်ချိုးတင်ကာကွယ်တယ်လို့မျိုးစိတ်ကျန်းမာရေးနဲ့ပတ်သက်ပြီးတော့လည်းကျမတို့ချိုးတင်ကာကွယ်လို့ရှားပါတယ်ဘယ်လိုမျိုးကာကွယ်လို့ရလဲဆိုရင်ကျမတို့ self carebrightest လေးလောက်ဖို့လိုအပ်တယ်ပေါ့နော်ကိုဘယ်ယူဆိုင်တာပေါ့နော်ကိုကတကယ်လို့နားလို့စိတ်တွေရပ်ပင်မလာပြီးနည်းနည်းလေးစိတ်ကလေးနေမကောင်းဖြစ်လာပြီဆိုလို့ရှင်ကို့အတွက်ကိုလေးအချိန်ပြန်ပေးပြီးတော့ကိုပြန်ပြီး recharge လုပ်ပါပေါ့ကျွန်တော်ဖုန်းနေမှာ recharge လုပ်ရတယ်လို့ပဲပေါ့နော်ဘယ်လိုလေး recharge လုပ်လို့ရလဲဆိုလို့ရှင်ကိုယ့်ရဲ့ခံစားချက်ကလေးတွေကိုအတိအမှတ်ပြုပေးမယ်ပြီးရခါမှာကိုယ့်ရဲ့တငယ်ချင်းနေနဲ့ပေါ့နော်ရင်ဖွင့်စကားပြောတာမျိုးတွေကို့အတွက်ကိုအချိန်ပေးပြီးတော့အပန်းဖြေရမျိုးတွေ relax ပြန်လုပ်တာမျိုးလေးပေါ့နော်ဒါမျိုးလေးတွေလုပ်ပြီးတော့ကျွန်တော်တို့ self care လေးတွေကောင်းကောင်းလုပ်ပြီးတော့ပေါ့နော်ကိုယ့်ရဲ့စိတ်ကျန်းမာရေးကောင်းမွန်အောင်ခက်ခဲနေတဲ့ကြုံတွေ့လာလို့ရှိရင်ကြက်ကြက်ခံနိုင်အောင်ပေါ့နော်ကျမတို့ဒီလိုမျိုးလေးလေ့ကျင့်ပြလို့ရပါတယ်ဆိုတော့ဒီနေ့ကတော့ကျမဒီလောက်ပဲပြောချင်ပါတယ်ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးတော့ဒီထက်ပိုပြီးတော့ထက်ထဲဝင်ဝင်သိချင်တယ်လေ့လာချင်တယ်ဆိုလို့ရှိရင်တော့မနေ့ပြန် Wednesday 6 to 8မှာကျမတို့ workshop လေးရှိပါတယ်ဒီ What is mental health စိတ်ဓာတ်ကျမသိကောင်းစရာဆိုတဲ့ counseling လေးအောင်မှာဆွေးနွေးပေးမယ် workshop လေးရှိပါတယ်အဲ့ဒီမှာဆိုလို့ရှိရင်ကျမ facility ဒါနဲ့အတူကိုယ်တိုင်ဝင်ပြီးတော့ဝင်ရောက်ပါမယ်ဆွေးနွေးလို့ရတယ်အခွင့်အရေးလေးလည်းရှိပါတယ်အဲ့တော့ဒါလေးကိုကျွန်မသွားသိချင်တယ် link လေးကိုတော့ကျွန်တော်တို့ဒီ comment box မှာထည့်ပေးထားမှာဖြစ်ပါတယ်အဲ့တော့အားလေးကို register လေးလုပ်ပြီးတော့မနေ့ပြန် workshop မှာထပ်ပြီးတော့တက်ဝင်လေးလာလို့ရပါတယ်လို့အဲ့တော့အားလုံးပဲဒီနေ့ session လေးကိုနားထောင်ပြီးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်